အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့လူပေါင်း900ကိုတယောက်နဲ့တယောက်ချိတ်ဆက်ပြီးတော့လူသားကင်းရှင်များဖြစ်ပြုလုပ်ထားတဲ့ဒီထူးဆန်းတဲ့ဇာတ်ကားကိုအတူတူကြည့်လိုက်ကြရအောင်ဗျာဇလန်းလေးရဲ့အစမှာတော့ Bush ပြည်နယ်ကျင်းထောင်မှာထောင်ပိုင်ကြီးဘေးနဲ့စည်ရင်းကန် DY တို့ဟာ The Human Centipede 2ကိုကြည့်နေကြပါတယ်အဲ့ဒီကားထဲမှာတော့လူ10ယောက်နဲ့နှကန်းနဲ့တင်မားတွေကိုတအုပ်နဲ့တအုပ်ချိတ်ဆက်ပြီးတော့လူသားကင်းရှင်များဖြစ်နေတွဲဆက်ထားပါတယ်ဘေးကဒီကားကအရန်ကိုဒိတ်ပဲမရှိဘူးလို့ထင်ပေမဲ့သူ့လက်ထောက်ဒေစီကတော့သူမဒီကားကိုကြိုက်တယ်လို့ဝန်ခံလိုက်ပါတယ်။အဲ့ဒါကိုစိတ်လိုသွားတဲ့ဘေးကဒေစီကိုမစီမဆိုင်နောက်ဆက်စော်ကားပြီးသူမမှာထင်မြင်ချက်ပေးပိုင်ခွင့်မရှိဘူးလို့ပြောနေတော့မှာပဲအချင်းထောင်ထဲမှာနောက်ထပ်ပြဿနာတစ်ခုဖြစ်ပေါ်လာပြန်ပါတယ်။ဖြစ်ပွားတဲ့နေရာကိုသွားတဲ့လမ်းမှာဒီဘက်ကသူတို့ထောင်ကနိုင်ငံတွင်းမှာအကြမ်းဖက်မှုအများဆုံးနဲ့စေဝါကုန်ကြစိတ်အများဆုံးထောင်ပြီးနေကြောင်းတတိပေးလိုက်ပါတယ်။ဒါကိုအမြန်မဖြေရှင်းနိုင်အုပ်ချုပ်ရေးမှူးကသူတို့ကိုယာတူဖြုတ်ပစ်တော့မှာပါ။ဒါပေမဲ့ဒီဘက်မှာကြံတစ်ခုရှိနေပြီးသားပါ။ထောင်ထဲမှာတော့အကျဉ်းသားတွေကအလွန်ရက်စက်တဲ့ဘေးကိုဆဲကြိုနေကြပါတယ်။အကျဉ်းသားနှစ်ကိုးခွန်ကတော့တကယ်ကိုကြောက်ကြကောင်းတဲ့ချင်းချောက်မှုကိုလုပ်လိုက်ပါတယ်။နောက်တော့အကျဉ်းသားတစ်ယောက်ကအဆောင်တစ်ယောက်ကိုဓာတ်နဲ့ထိုးလိုက်တဲ့ကြောင့်ဒေါက်တာကျုံးကအသေးအတန်ကဲတင်နေရတာကိုသူတွေးလိုက်ရပါတယ်။ဒီကြားထဲမှာဘေးကသူ့ရဲ့ကျမ်းမာရေးစစ်ဆေးပေးဖို့ဂျုံးကိုတွားပြောနေပါသေးတယ်။အဆောင်ကိုထိုးလိုက်တဲ့အကျဉ်းသား188ကိုအဆောင်တွေကဖမ်းချုပ်ထားပြီးတော့သူကဆက်လက်ချင်းချောက်နေတော့မှာပဲ။သူ့ရဲ့လူမျိုးကိုစော်ကားပြောဆိုပြီးသူ့ရဲ့အာတန်တဲ့လက်ကိုမိလိုက်ရဒီဝိုက်ကညာလက်လို့ဖြေလိုက်ပါတယ်။အဲ့ဒီနောက်မှာတော့ဘေးကအကျဉ်းသားရဲ့ညာလက်ကိုအယိုးကျိုးနေအောင်ရိုက်ချိုးပစ်လိုက်ပါတယ်။ဒီဝိုက်ကစေကူးကြစိတ်တွေတက်လာမှာကိုတတိပေးလို့သူရက်လိုက်တာပါ။ထောင်ထဲမှာအကျဉ်းသားတွေကတညီညွတ်တဲ့အော်ဟစ်ချင်းချောက်နေကြပြီးတစ်ကွန်ရှစ်ကလည်းလက်စားချေကိုကျိန်းဝါနေပါတယ်စစ်တူသွားတဲ့ဘေးကတနက်နဲ့ရှောက်ပစ်လိုက်ပြီးတော့သူ့ကိုလေးစားဖို့ပြောရင်ဘယ်သူမှဂီးမဆိုင်ကြပါဘူးရုံးခန်းထဲမှာတော့ဘေးကအလဲခက်ကနှိပ်ဆက်နည်းတွေကိုပြန်သုံးဖို့ပြောနေပေမဲ့ဒီဝက်ကတော့လက်ရှိစနစ်ကအလုံးဖြစ်တော်ဘူးလို့ညင်းဆိုလိုက်ပါတယ်အဲ့ဒီအချိန်မှာဒေစီကအထုပ်တစ်ထုပ်ကိုလာပေးပြီးတော့ဘေးကတော့အာဖရိကကတိုင်းရင်းသားခေါင်းဆောင်တွေခွန်အားရဖို့စားလေးရှိတဲ့အမျိုးသမီးအင်ကအစိပ်ပိုင်းအချောက်တွေပါတဲ့အိုးကိုတွေ့ပြီးဝမ်းသာနေပါတယ်အဲ့ဒီနောက်မှာတော့ဘေးစီကိုဖုံးတကောရောက်လာပြီးတင်မင်းတဲ့ပံဖွဲ့ကလာရောက်တတ်တော့မယ်လို့ချိန်ချောက်လိုက်တာကြောင့်သူကကြောက်လန့်ပြီးဇပွဲအောက်မှာပုံနေပါတော့တယ်ဒါဟာအကျဉ်းသား346ရဲ့နောက်ပြောင်တဲ့ဖုံးဖြစ်နေမှတီးလိုက်ရတဲ့အခါမှာတော့ဘေးတစ်ယောက်ကဒေါသတကြီးအော်ဟစ်ပါတော့တယ်ကျမ်းမာရေးစစ်ဆေးတဲ့အခါမှာဒေါက်တာကျုံးကဘေးရဲ့နှလုံးအခြေအနေမကောင်းဘူးလို့ပြောပေမဲ့ဘေးကတော့ဒါကိုလက်မခံပဲကျုံးကိုချိန်ချောက်လိုက်ပါတယ်နောက်တော့ဘေးကသူ့ကိုနောက်ပြောင်တဲ့346ကိုရင်နွေးပူတွေနဲ့လောင်ပြီးမျက်နှာကိုပျက်စီးအောင်နှိပ်စက်လိုက်ပါသေးတယ်အုပ်ချုပ်ရေးမှူးဟက်ရှိရောက်လာတဲ့အခါမှာတော့ဘေးရဲ့စီမံခန့်ခွဲမှုတွေကိုပြင်းပြင်းထန်ထန်ဝေဖန်ပြီးပြောင်းလဲမှုတွေမလုပ်ရင်နှစ်ပတ်တွင်ယာတုကဖြုတ်မယ်လို့လည်းပြောသွားပါသေးတယ်အုပ်ချုပ်ရေးမှူးထွက်သွားပြီးတဲ့နောက်မှာဘေးကဒေါသတွေထွက်ပြီးအကျဉ်းသားတွေကိုနေဘူးထဲမှာနိုင်ပေါင်းများစွာရက်ခိုင်းခဲ့ပါတယ်ပြီးတော့အကျဉ်းသားတွေကိုလည်းအဆက်ခွဲပြီးပထမဆုံးပြစ်ဒဏ်အနေနဲ့၎င်းရဲ့မျိုးပွားအင်္ဂါဖျက်တောက်မှုကိုစတင်တော့မယ်လို့လည်းသူကကြေညာလိုက်ပါတယ်သူ့ရဲ့ပထမဆုံးသားကောင်ကတော့အကျဉ်းသား298ပါပဲဘေးကအကျဉ်းသား298ရဲ့အင်္ဂါကိုဓာတ်နဲ့လှီးဖြတ်ပြီးတော့အဲ့ဒါကိုချက်ချင်းချက်ခိုင်းကနေ့လည်စာဖြစ်လဲစပွဲတင်လိုက်ပါတယ်ရုံးခန်းထဲမှာတော့ဘေးဟာဒေစီကိုအနိုင်ကျင့်စော်ကားခဲ့ပြီးသူမဒါကိုငြိမ်ခံနေရပါတယ်အဲ့ဒီနောက်မှာတော့ဘေးဟာ29ခွန်ရဲ့အင်္ဂါကိုနေ့လည်စာပြစားနေတာကိုကြည့်ပြီးဒီဝိုက်ကယွန်ရှာနေမိပါတယ်ဒီဝိုက်ကသူ့ရဲ့အကြံဉာဏ်ကိုထပ်ပြောဖို့ကြိုးစားပေမဲ့ဘေးကဂီယူမဆိုင်ခဲ့ပါဘူးကျမ်းမာရေးဌာနမှာဘေးဟာအကျဉ်းသား188ရဲ့လက်ချောင်းတွေကိုလည်းထပ်မံပြီးတော့ချိုးလိုက်ပစ်ပါတယ်နောက်တော့ဘေးဟာ29ခွန်ကိုတွားရောက်လောင်ပြောင်ရင်းနဲ့သူတို့ကိုတေတဲ့အထိလေဘဲညက်တက်လိုက်ပါတယ်ဒေါက်တာကျုံးကိုပြန်ကယ်ခိုင်းပြီးတော့မှသူကထပ်ပြီးထပ်တက်ပစ်လိုက်ပြန်ပါတယ်အဲ့မှာတော့ဘေးတစ်ယောက်ကစိတ်တက်ကြပြီးငိုယိုနေတော့ဒီဝိုက်ကသူ့ကိုအော်ဟစ်ပြီးအကြံဉာဏ်တစ်ခုပေးလိုက်ပါတယ်အဲ့ဒါကတော့အကျဉ်းသားအားလုံးကိုတချင်းတဲကလိုမျိုးတယောက်နဲ့တယောက်ဆက်ပြီးကင်းချင်များလူသားကင်းချင်များကြီးအကြီးကြီးတကောင်လှုပ်ဖို့ပါပဲဒါကိုလှုပ်လို့ရှိရင်အချင်းချင်းရံမဖြစ်တော့တယ်လို့အဆောင်တွေကိုလည်းတိုက်ခိုက်လို့မရတော့ပါဘူးဘေးကဒါမဖြစ်နိုင်ဘူးလို့ထင်ပေမဲ့ဒီဝိုက်ကတော့ရုပ်ရှင်ရိုက်တာနဲ့တောင်စကားပြောပြီးစေပညာအရာဖြစ်နိုင်ကြောင်းအတည်ပြုထားပြီးပါပြီဘေးကဒီဝိုက်ကိုလှုပ်ထုတ်လိုက်ပေမဲ့နောက်ပိုင်းမှာတော့သူကလူသားတွေကိုမုန်းတီးလို့ဒီအစီအစဉ်ကိုလှုပ်ဖို့ဆုံးဖြတ်လိုက်ပါတယ်ဒါပေမဲ့ဘေးကအကျဉ်းသားတွေကိုဒီရုပ်ရှင်ကားကိုအရင်ပြလိုက်တာကြောင့်ထောင်ထဲမှာစူပူမှုတွေဖြစ်ကုန်ပါတော့တယ်အကျဉ်းသားတွေကအဆောင်တွေကိုဝိုင်းရိုက်ကြပြီးဒေစီကိုလည်းဆူဆူရွရွတိုက်ခိုက်လိုက်ပါတယ်နောက်ဆုံးမှာတော့အထူးရဲတပ်ဖွဲ့ဝင်တွေကရောက်လာပြီးစူပူမှုကိုထိန်းသိမ်းထားလိုက်ပါတယ်အဲ့ဒီနောက်မှာတော့ဘေးဟာအကျဉ်းသားတွေကိုတယောက်ပြီးတယောက်ဆေးထိုးပြီးအိပ်ပျော်သွားအောင်လုပ်လိုက်ပါတယ်ခွဲစိတ်မှုတွေကိုစတင်ပါတော့တယ်အကျဉ်းသား3ယောက်စီပါတဲ့အပိုင်းတွေကိုအရင်ဆက်ပြီးမှနောက်ဆုံးမှာတော့တကောင်တည်းဖြစ်အောင်ဆက်လိုက်တာပါ
အားချေတဲ့အနေနဲ့ဝမ်းပြက်ဝမ်းလျှောယောဂရှိတဲ့လူတွေကိုအကျဉ်းသား2 9ခွန်ရဲ့နှက်ခမ်းနဲ့သွားဆက်ပေးလိုက်ပါတယ်။ဒါအပြင်သူကအမြဲတမ်းထောင်တန်းကျနေတဲ့သူတွေကိုတော့ခြေတွေလက်တွေဖက်ပစ်ပြီးတော့လူကောင်းရင်အပြင်တွဲဆက်ထားတဲ့လူသားကင်းကျင်များအပြင်ပြောင်းလဲပစ်လိုက်ပါတယ်။ စီကလည်းတတိလစ်နေတော့မှာပဲဒီအပွဲထဲမှာအထက်ခံလိုက်ရပါတယ်။ဖွဲ့စိတ်မှုတွေပြီးသွားတဲ့အခါမှာတော့ဘေးတစ်ယောက်ကအရန်ကိုပျော်ရွှင်နေပါတယ်။အုတ်ချွေမှုဟက်ရှစ်ရောက်လာတဲ့အခါမှာတော့ဒီလောက်ကြီးမားတဲ့လူသားသတ္တဝါကြီးကိုတွေ့ပြီးတော်တော်ကြီးကိုထိတ်လန့်သွားခဲ့ပါတယ်။ဘေးကတော့ဒါရာဇဝတ်မှုတွေကိုတားဆီးနိုင်မဲ့အကောင်းဆုံးခွင့်ရေးလို့လည်းယုံကြည်ပြီးတော့ဂုဏ်ယူနေပါတယ်။ဒါပေမဲ့အုတ်ချုပ်ရေးမှုကတော့ဒါဟာလူမဆန်တဲ့လုပ်ရက်ဖြစ်လို့ဘေးနဲ့ဒီဝိုက်တို့ကိုတေတံပေးမယ်လို့ပြောပြီးတော့ထွက်သွားပါတယ်။စိတ်တူသွားတဲ့ဘေးကတော့ဒေါက်တာဂျုံကိုတနက်နဲ့ပစ်တက်လိုက်ပါတယ်။အုတ်ချုပ်ရေးမှုပြန်ရောက်လာပြီးဒီအကြံဟာအမေရိကန်အတွက်တကယ့်ကိုလိုအပ်တာမျိုးပဲလို့ပြောပြီးသဘောတူသွားပြန်ပါတယ်။ဘေးဟာသူ့ရဲ့အကြံဉာဏ်ကိုအတိမတ်ပြုခံခြင်းနဲ့ဒီဝိုက်ကိုပါတနက်နဲ့ပစ်တက်လိုက်ပြီးတော့ကိုတက်တေသွားခြင်းဟန်ဆောင်ခဲ့ပါတယ်။ဇလန်လေးရဲ့အဆုံးမှာတော့ဘေးတစ်ယောက်ကမျောစင်ပေါ်မှာအဝတ်စားမပါပဲအော်ဟစ်ရင်အောက်ကလူသားသတ္တဝါကြီးတွေကိုကြည့်ပြီးတော့ကျေနပ်နေပါတော့တယ်။ဒီလိုစိတ်ဝင်စားကောင်းတဲ့ recap လေးတွေကိုဆက်လက်ကြည့်ရှုဖို့ channel လေးကို subscribe လုပ်ပြီး notification ကိုလည်း on ထားပေးကြပါအောင်နော်။ကြည့်ရှုမှုအတွက်ကျေးဇူးအများကြီးတင်ပါတယ်